နိုင်ငံတကာအတန်းတမန်ရေးတိုးတက်အောင်လုံဆောင်နေပြီးဗီဇဖြေလျှော့မှုတွေဆောင်ရွက်နေတယ်လို့ဒေါအောင်ဆန်းစုကြည်ကတူရကီနိုင်ငံသားရေးဝန်ကြီးနဲ့ပူရဲသတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်ဒီသတင်းကိုတော့အောင်ကိုကိုလက်ပေးပို့ထားပါတယ်ရှင် တူရကီနိုင်ငံသားရေးဝန်ကြီးနဲ့ဒေါအောင်ဆန်းစုကြည်တို့ဟာဆွန်လ17ရက်နေ့ကနေပြည်တော်နိုင်ငံသားရေးဝန်ကြီးရောမှာမနက်ပိုင်းကတွေ့ဆုံခဲ့ကြပြီးသတင်းစာရှင်းလင်းပွဲတစ်ရက်ပြုလုပ်ခဲ့ကြပါတယ်တူရကီနိုင်ငံသားရေးဝန်ကြီးဟာတူရကီနိုင်ငံမှာမြန်မာတန်ရုံဖွင့်လှစ်ဖို့ရုံတရုံဖွင့်လှစ်ကနှစ်နိုင်ငံဝန်ကြီးတွေထိတွေ့ဆက်ဆံနိုင်ဖို့ကုန်သွယ်ရေးတွင်းမြင့်လာစေဖို
lưu lệp cho sụ kè bà đấy. Chúng ta nói là các bà lưu bản tài yếu nếp hẳn rồi phụng trình hả vậy. Nói mẹ lên nha đấy mà rồi phụng mùa sửa, chứ chênh lên phụng mùa sửa khách khách bà đấy. Chúng ta nói là sản năng ngăn gà, tăng thầm mạng sắp đến phụ lý rồi, trút đẹp ông nữa rồi, chênh lúc chúng ta chú giá xong mà bà đá rồi bạch mạng phí bộ. Chú thị amigo nè bà tên đủ đấy, chú lý giá lý nè bà tên đủ đấy, chúng ta nói là phiêu sắp đến mùa bà vì lưu bè phía phía chúng ta nói là ngăn hồ, xí quá yê yà bè phía phía. ကျမတို့ဟိုမိတ်ဖြစ်စေဖြစ်ပဲဖြစ်ဖြစ်လာခြင်းနဲ့ပို့ဖို့များလူလည်းကူကူလာနိုင်အောင်လို့ကျမတို့ဟာတတိုင်းတစ်ကမ္ဘာလုံးအတွက်ကျမတို့ချက်ပြီးပြီးတော့စဉ်းစားရတာပါအဲ့ဒါလည်းစဉ်းစားနေပါတယ်လို့ကျမတို့အရင်းနဲ့ထားပြီးတော့လုပ်ပါမယ်သူတဲ့အတိုင်းပဲကျွန်တော်ပူးပေါင်းဆောင်ရွက်နိုင်တာတွေအများကြီးရှိပါတယ်ပူးပေါင်းဆောင်ရွက်မှုအတွက်လည်းကျေးဇူးတင်ပါတယ် တူဝက်ကိနိုင်ငံသားရေးဝန်ကြီးဟာနိုင်ငံတော်သမ္မတဦးထင်ကျော်တမတော်ကာကွယ်ဦးစီးချုပ်တို့နဲ့လည်းကျွန်တော်အောက်ကိုလည်းဒီလိုရတယ်